Kê con này đi nè ven bơi chi à mai này cho nó ven bơi chi để khám mà tất cả три tham gia tu ye đi về chi này hôm cả Brandon ye chlau cả na at khu rồi ta tập bơi chạy tao nên là đi UFC bơi đi MMA bơi đi mà tu ya bơi nên xa này để chlau của xe này thao bị mà cái sao đó là tao nên là áo chế cả này lê bán cả này bao đi ở bộ bán cả này bao nó tại mẹ ven nào luôn hồi thôi là mẹ chlau của thao bị mà đủ thao bị cái sao đó sao mai để sao chạy để at khu rồi phải đại để mà xa này vậyအဲ့လိုကစားသမားဆိုတော်ရှားတယ်ရှိတယ်အဲ့လိုမျိုးကွာတော်သဘောကျတယ်အရင်ပွဲတွေထက်ဆိုင်သူ့ရဲ့ဒီထူးခြားဒီပွဲမှာထူးခြားတဲ့ကစားပုံတစ်ခုပေါ့နော်တော်မိုက်တယ်လို့ခံစားရတယ်ညီကိုတော့ဘယ်လိုမြင်လဲဘယ်လိုခံစားရလဲကျွန်တော်တော့စောင်းကြိုက်တယ်ဒီပွဲအောင်ပြီးတော့မှဟိုဘက်ကဘလောက်ထိလမ်းမသွားกว่าဒီလားလုံးဝလမ်းမသွားလုံးဝအမိုင်းနဲ့လွင့်သွားတာတွဲလုံးနဲ့ရက်ဆက်တဲ့တောက်လျှောက်ပဲဟိုဘက်ကထွက်လာတဲ့အောက်ကနေပြန်ချတယ်ဒီဘိုက်တွေနိုင်တာဆိုရင်စောင်းညံတယ်ပြီးဟိုဘက်ကတစ်ချက်ထွက်တာနဲ့ white တွေပြန်ထည့်တာရေစောင်းလန်းတယ်စောင်းကြိုက်တယ်ညံချက်ကတော့9+ ပဲ UFC ထဲမှာဟိုဒီလေနာမည်မေ့နေချက်ချင်းစေငါတို့ရဲ့ကော်နာကြီးပြင်ဒုတိယတော့ကျွန်တော် van ကြိုက်ဆုံးပဲကစားတော့လုံးဝမိုက်တယ်ဟိုဘက်ကတစ်ချက်ထွက်ဒီဘက်ကနှစ်ချက်ထွက်တယ်ကွာအဲ့လိုမျိုးစောင်းကြိုက်တယ်ကစားတော့လုံးဝ entertainment ပဲ performance အပြည့်ပြီးတယ်ကွာကြီးတဲ့လူတွေလုံးဝပြေးမသွားမစောက်ပြီးမထိုးကွာပြောချင်တာမင်းတစ်ချက်ထိုးငါနှစ်ချက်ထိုးတယ်ဆက်တိုက်တွဲပြီးထွက်တယ်ကွာပြောချင်တာလို့စောင်းကြိုက်တယ်ဟိုဘက်ကထိုးတော့စောင်းပြီးတော့မှမင်းတစ်ချက်ထိုးလာငါပြန်ထိုးမယ်ဆိုတာမျိုးမဟုတ်တစ်ချက်ထိုးတော့ပြန်ချဟိုဘက်ကတစ်ချက်ကနာနဲ့တစ်ချက်ပြန်ချတယ်အဲ့လိုမျိုးကွာစောင်းလာတယ်စောင်းကြိုက်တယ်တက်လုံးညက်ကွာလုံးဝကြာမှာသွားအဲ့ဒါရလုံးဝလက်လန်လုံးဝ share